ြုတ်ပြဲဆက်ခဲ့ကြတော့ဘာကောင်းလို့လဲဆိုတော့သူကအခွန်ချွတ်တဲ့နေရာမှာ30တကယ်နဲ့နိုင်ယူအတွင်းချွတ်လို့ရတယ်။အဲ့တော့sample 30 sample 30ကိုတခါလဲတကယ်နဲ့30ဆိုတော့3ချိန် sample ချွတ်လိုက်ပြီဆိုရင်တနားယူခဲ့တဲ့မှာဆို sample ချွတ်တာ။ဘယ်ရင်ကကြတော့နည်းနည်းလေးကြာတော့ဆက်အဲ့တော့မြတ်ပုမြန်တော့